ကျောင်းဖွင့်ချိန်တွင်လုံခြုံရေးဆိုင်ရာကိစ္စရပ်များနှင့်ပတ်သက်၍လိုအပ်သည့်များကိုစီမံဆောင်ရွက်နေကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့မှဗိုလ်ကြီးအေးသိင်မြင့်ကပြောကြားခဲ့ပါသည်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲကိုဧပြီ29ရက်နေ့မိုးလယ်2နာရီတွင် Zoom meeting ဖြင့်ပြုလုပ်ခဲ့ပြီးအဆိုပါသတင်းစာရှင်းလင်းပွဲတွင်သတင်းတော်တို့ကကျောင်းများဖွင့်လှစ်ချိန်တွင်လုံခြုံရေးမြို့သို့ဆောင်ရွက်ထားသည်ကိုသိလိုကြောင်းမေးမြန်းမှုအား၎င်းကထို့သို့ပြောကြားခြင်းဖြစ်ပါသည်။အားလုံးကြိုတင်ကြပေးပြီးတော့စီမံဆောင်ရွက်လျက်ရှိပါတယ်ပေါ့နော်ပြည်ထောင်ဝန်ကြီးဌာနနဲ့ထွေထွေချုပ်ရေးဦးမိတာတော်နဲ့ပူးပေါင်းပြီးတော့လိုအပ်တာကိုစီမံဆောင်ရွက်နေပါတယ်တာဝန်ထမ်းဆောင်နေသောဆရာမများနဲ့ကြောင်းတက်ရမယ့်ကြောင်းသားကြောင်းသူများအားလုံးရဲ့လုံခြုံရေးကိုလည်းပြည့်ဝစွာဆောင်ရွက်နိုင်ရန်စီမံချမှတ်ထားကြောင်း၎င်းကဆိုပါတယ်ထို့ပြင်ပညာရေးဝန်ထမ်းများသာမကနိုင်ငံဝန်ထမ်းအားလုံးနဲ့ပြည်သူလူထုရဲ့ဂုဏ်သိက္ခာကိုထိခိုက်စေမယ့် social punishment ကဲ့သို့သောလုံဆောင်မှုမျိုးကိုလည်းတိတိယောက်ယောက်ဖော်ထုတ်၍အရေးယူဆောင်ရွက်နေကြောင်းလည်းဗိုလ်ကြီးအေးသိင်မြင့်ကပြောကြားခဲ့ပါတယ်။ CDN အခြေအနေနဲ့ပတ်သက်၍ဧပြီမစတင်ကနိုင်ငံဝန်ထမ်းအားလုံးသည်လုပ်ငန်းခွင်များသို့ပြန်လည်ဝင်ရောက်နေသည်ကိုတွေ့ရကြောင်းပြီးခဲ့တဲ့ဆရာမများရဲ့မုံမတင်တန်းကိုတက်ရောက်လာသောဆရာမများရဲ့အင်အားကိုကြည့်ပါကလုံခြုံရေးနှင့်ပတ်သက်၍ရင်းအချက်သည်အဖြေဟုပြောရရကြောင်းဗိုလ်ကြီးအေးသိင်မြင့်ကပြောကြားခဲ့ပါတယ်။